ရှင်ဆက်အနာရှင်ရဲ့လက်ကင်ထုတ်လားဆိုတော့လေမဟုတ်ဘူးဒီမိုကရေစီတမားလားဆိုတော့လေဟုတ်တယ်အဲ့တော့အယသအစိုးရပေါ်ဝေဖန်နေတာလားထုတ်ပြနေတာလားပြစ်တင်ရှုံချနေတာလားဆိုတော့ဝေဖန်ထုတ်ပြတာလည်းမဟုတ်ဘူးပြစ်တင်ရှုံချနေတာအဲ့လိုလူတစုတက်တက်ရှိတယ်ဒီလူတစုကိုခေါင်းစဉ်ပေးထားတယ်သက်ပါတီလို့အဲ့တော့ယနေ့ကျွန်တော်တို့တော်လှန်ရေးသွားတဲ့အချိန်မှာသက်ပါတီကိုအားကောင်းလာတယ်သက်ပါတီအားကောင်းလာခြင်းအချက်ကကျွန်တော်မြင်ရတာနှစ်ခုရှိတယ်ပေါ့နံပါတ်1တွင်ねကျွန်တော်တို့အစိုးရရဲ့လုံဆောင်ရေးအားနေတာပေါ့ကျွန်တော်တို့အစိုးရရဲ့တနိုင်ငံလုံးအတိုင်းအတာဆွမ်းဆောင်မှုပေါ့သူကလည်းတော်လှန်ရေးအစိုးရဖြစ်နေတော့ဘာချက်ကလူတို့လူမရမှာလေအဲ့တော့လူတို့လူမရမှာဖြစ်တော့ကြောင့်မလူတို့လူတလောက်ပဲသူကလည်းဘာချက်ကိုပြန်လဲထောက်ပံ့လို့ရမှာတိုးတော့ management အပိုင်းဆိုင်ရာတွေအားနေချက်တွေရှိပါတယ်ကျွန်တော်လည်းမြင်တွေ့နေအားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ထူတင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် channel ကို subscribe လုပ်ထားဖို့တောင်းဆိုပါရစေနိုင်ငံဆွေးနွေးတုံ့တက်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်တုံ့တက်ကြပါခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အလွင်လေးနဲ့စကားပါကျင်တာပေါ့စကားပါကျင်တာကျွန်တော်ဟိုးတနေ့ရတော့ကကျွန်တော်ဒေါက်တာတယောက်နဲ့စကားပြောပြတယ်ကျွန်တော်ရဲဘော်တန်ရရတဲ့ရဲဘော်ကျွန်တော်စေးကုကျွန်တော်ရဲဘော်စေးကုပေးနေတဲ့ဒေါက်တာတယောက်ပေါ့နော်သူနဲ့ကျွန်တော်ပြောပြတဲ့အခါမှာကျွန်တော်ရဲ့စေးမှုလေးစေးမှုတွေဘက်ကနေပြီးတော့မှတခါလေကြာရင်လူနာကိုကင်တွယ်တဲ့ဟိုလူနာကိုကင်တွယ်တဲ့အပေါ်မှာပေါင်ကြော်တာလေးတွေရှိတာပေါ့နော်ပေါင်ကြော်တယ်ဆိုတာဥမာဟိုဗော तू อ่ะเซมูအဆင့်ဗျာအဆင့်တန်းကိုပြောတာမဟုတ်ဘူးเนาะ तू ရဲ့ ranking ကိုပြောတာ तू อ่ะเซมู ranking သို့တော်လည်းပဲ तू อ่ะဒီလူနာကိုဆော့ဆော့ပို့ရမယ့်နေရာမှာ तू ဆုံးဖြတ်နိုင်စွမ်းမရှိဘူးဆုံးဖြတ်ပိုင်ခွင့်မရှိတဲ့ဆုံးဖြတ်ချက်တွေကြောင့် तू อ่ะဒီလူနာကိုမဖို့ဖြစ်ဖဲနဲ့ကြန့်ကြာနေတာရှိတာဗောအဲ့တော့ဒေါက်တာရှီကိုပို့လိုက်တဲ့အခါမှာဒေါက်တာကနေပြီးတော့မှာဘာကြောင့်ဒီလူနာနောက်ကျရတာလဲ तू อ่ะဆုံးဖြတ်တာလဲဒီအနေထားကိုဒီ level မှာရှိတဲ့ဝင်နေတဲ့ယောက်ကဆုံးဖြတ်နိုင်လားပေါ့ကျွန်တော်ပြောတာအဲ့တော့အတစ်ဖြစ်တာမှန်တယ်တက်ကြွတာမှန်တယ်လုံးဆောင်ချက်လည်းမှန်တယ်သို့တော့ဆရာပြောတာကျွန်တော်တော့အင်္ဂလိပ်လိုအသိမကျတော့ you are limit လား you are limit ဆိုတော့အကန့်အသတ်လေးဆိုတာရှိပါတယ်ပေါ့နော်အကန့်အသတ်လေးဆိုတာရှိပါအဲ့တော့ဒေါက်တာဆုံးဖြတ်နိုင်တဲ့အရာတွေကိုဒေါက်တာဆုံးဖြတ်လိမ့်မယ်ဆေးမှုဆုံးဖြတ်နိုင်တဲ့အရာတွေကိုဆေးမှုကဆုံးဖြတ်လိမ့်မယ်အဲ့တော့ဆေးမှုတယောက်ကဒေါက်တာကိုဒေါက်တာဆုံးဖြတ်မှရမယ့်ကိစ္စကိုသွားဆုံးဖြတ်လို့မရအောင်အဲကြလို့ရှင်မဖြစ်လဲဆိုတော့လူနာတွေတည်ဆုံးသွားနိုင်တယ်ပေါ့အဲ့ဒါကိုကျွန်တော်သင်ရတာရတယ်။ဩဆရာအဲ့လိုပြောတဲ့အခါမှာမှန်တာပဲလို့ကျွန်တော်တို့တော်လန်ရေးမှာလဲ you you are limit ဆိုတာရှိတယ်။ no you are limit ။no you are limit နော် limit မင်းရတိုင်းတာမသိဘူး။no you are limit အဲ့လိုမျိုးဖြစ်မယ် no you are limit မင်းတိုင်းတာမင်းသိပေါ့ no you are limit okay sorry no you are limit ပေါ့နော်အဲ့လိုမျိုးဆိုတော့ဗာလဲဆိုလို့ရှင်ကျွန်တော်တို့ကကိုကတက်စုမှုလားကိုကတက်ခွဲမှုလားကိုကနယ်မြေတစ်ခုကိုကိုစားပြုရတဲ့ခေါင်းဆောင်လားကိုကတနိုင်ငံလုံးကိုကိုစားပြုရတဲ့ခေါင်းဆောင်လားကိုကတမတော်တရက်ကိုကိုစားပြုရတဲ့ကာကွယ်ရေးဝန်ကြီးလားဆိုတာကကိုနှုံးလူရ limit ဖြစ်ဖို့လို့အဲ့ဒါဆိုရင်ဗာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့ကြားထဲမှာအချင်းများမှုတွေနယ်ပါဝါပြီးတဲ့ခါကျရင်လူထုထိခိုက်မှုနယ်ပါဝါလိမ့်မယ်လို့ဟိုကျွန်တော်ကတော့မြင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒီအာရာရှင်စနစ်ကိုတွန်လန်နေတဲ့နေရာမှာမတူ क्वे ပြားစရာအကြောင်းဘာမှမရှိပါဘူးကျွန်တော်တို့ဒီအာရာရှင်စနစ်ပြုတ်ကြရေးနဲ့နော်တိုင်းသားလူထုတိုင်းသားထားလိုက်ပါတနိုင်ငံလုံးလူထုလို့ပဲကျွန်တော်ပြောတော့မှာတိုင်းသားစကားတွေတိတ်မပြောတော့ဘူး क्वे ပြားသလိုခံစားရလို့မပြောတော့ဘူးကျွန်တော်တို့မြန်မာပြည်သူလူထုတစ်ရက်လုံးလိုလားတောင်းတနေတဲ့ဒီဖက်ဒရယ်ဒီမိုကရေစီစနစ်ပေါ်ထွန်းရေးနဲ့ Federal Democracy စနစ်ရဲ့အောက်မှာတိုးတက်သောဖွံ့ဖြိုးသောစည်းကမ်းပြည့်ဝသောနိုင်ငံတော်ရဲ့စနစ်တွေရဲ့အောက်မှာအတူတကွသွားဖို့ဆိုတဲ့လမ်းစဉ်မှာအာဏာရှင်စနစ်ကိုကျွန်တော်တို့ကမဖြစ်မနေဒဏ္ဍကိုင်တော်လှန်ရေးနီးနဲ့တော်၎င်းနိုင်ငံရေးနီးနဲ့တော်၎င်းအဖက်ဖက်ကနေဖြုတ်ချရတယ်။အဲ့တော့ဒဏ္ဍကိုင်တော်လှန်ရေးနီးနဲ့သွားနေတဲ့သူတွေဒီလဲကျွန်တော်တို့ရဲ့ဘုံကြီးမင်းချက်စီအာဏာရှင်စနစ်ဖြစ်တယ်ဆိုတဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဲ့ဘုံကြီးမင်းချက်ကိုမမေ့မပြောက်ဖို့လိုတယ်လို့ကျွန်တော်ကတော့မြင်ပါတယ်ပြီးလို့ရှိရင်ဒီနိုင်ငံရေးလိမ့်လက်နဲ့သွားနေတဲ့သူတွေကလည်းကိုယ်ဒီပဲရည်ရွယ်ချက်ရည်မှန်းချက်ကိုသွားနေတယ်ဆိုတာကိုလည်းမြင်ဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒေါ်လာရေးမှာတော့ကျွန်တော်အမြင်ပေါ့နော်တယောက်တည်းမြင်ကိုယ်သက်ဆရာကြီးလို့တာမဟုတ်ဘူးနော်အဲ့လိုတွေပြောရရင်တခါတလေကျရင်ရှက်လဲရှက်တယ်ဘာလို့ဆိုတော့ကို run မဟုတ်ဘူးဒါတွေကကိုပြောရမယ့် run မဟုတ်ဘူးရှင်းရှင်းပြောရရင်ကိုပြောရမယ့် run မဟုတ်ဘူးသို့တော်လည်းပဲရံပုံငွေကိုကျွန်တော်တို့ကပြည်သူလူထုရှာတယ်ရံပုံငွေရှာရင်လည်းပြည်သူလူထုတည်တည်တိထိုက်တာ
ကျွန်တော်တိနေတာလေးတွေပြည်သူလူထုတိပြီးတာလေးတွေအပြန်လန်ဘုဟုသုတ share တဲ့အနေနဲ့ပဲကျွန်တော်ပြောပြတာပေါ့နော်အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့လှုပ်ဆောင်ချက်ပေါ့နော်ဘာလှုပ်နိုင်လဲပေါ့ဘာလှုပ်နိုင်လဲကိုကနိုင်ငံတော်အတွက်ဘာလှုပ်ပေးနိုင်မလဲကိုအခုဘာလှုပ်နေတာလဲဆိုတာကိုဟိုမမေ့ဖို့လိုတယ်ဆိုတာကိုကျွန်တော်ပြောချင်တာပေါ့နော်အခုရပိုင်းမှာပွဲတွေနည်းနည်းစုနေတာလဲကျွန်တော်တွေ့ရတယ်အာနာရှင်စနစ်ကိုလေလိုင်းရအောင်မြေပြင်ရအောင်ဒီဇိုင်းမတ်မတ်တော်လန်နေရမယ့်အချိန်မှာမြေပြင်ရောဝေဟင်ရောကို့အချင်းချင်းပြန်တော်လန်နေတာတွေကျွန်တော်တွေ့ရတာပေါ့နော်ကျွန်တော်ဒီတော်လန်ရေးမဖြစ်ခင်မှာလဲလူတစုကိုကျွန်တော်တွေ့ခဲ့ဘူးလေဘလို့လူတစုလဲဆိုလို့ရှိရင်ဒေါငန်းစုကြည်ထက်အယတားဆိုးရ NLD ကိုတိုက်ခိုက်တဲ့လူတစုကိုကျွန်တော်တွေ့ခဲ့ဘူးလေအပေါ့ဒီစစ်အာဏာရှင်ထက်ဒေါငန်းစုကြည်ဦးဆောင်တဲ့အယတားအစိုးရကိုပို့ပြီးတော့မှတိုက်ခိုက်တဲ့လူတွေ့ရတယ်သူကဘာလဲဆိုလို့ရှိရင်စံနာရှင်ရဲ့လက်ကင်ထုတ်လားဆိုတော့လေမဟုတ်ဘူးဒီမိုကရေစီသမားလားဆိုတော့လေဟုတ်တယ်အဲ့တော့အယသာဆိုရပေါ်ဝေဖန်နေတာလားထောက်ပြနေတာလားပြစ်တင်ရှုံချနေတာလားဆိုတော့ဝေဖန်ထောက်ပြတာလည်းမဟုတ်ဘူးပြစ်တင်ရှုံချနေတာအဲ့လိုလူတစုတက်တက်ရှိတယ်ဒီလူတစုကိုခေါင်းစဉ်ပေးထားတဲ့ third party လို့အဲ့တော့ယနေ့ကျွန်တော်တို့တော်လန်ရေးသွားတဲ့အချိန်မှာ third party ကိုအားကောင်းလာတယ် third party အားကောင်းလာခြင်းအချက်ကကျွန်တော်မြင်ရတာနှစ်ခုရှိတယ်ပေါ့နံပါတ်1တွင်ねကျွန်တော်တို့အစိုးရရဲ့လုံးဆောင်ရေးအားနေတာပေါ့ကျွန်တော်တို့အစိုးရရဲ့တနိုင်ငံလုံးအတိုင်းအတာဆွမ်းဆောင်မှုပေါ့သူကလည်းတော်လိုင်းရေးအစိုးရဖြစ်နေတော့ဘာချက်ကလူတို့လူမရမှာလေအဲ့တော့လူတို့လူမရမှာဖြစ်တဲ့ကြောင့်မို့လူတို့လူတလောက်ပဲသူကလည်းဘာချက်ကိုပြန်လဲထောက်ပံ့လို့ရမှာသို့တော့ management အပိုင်းဆိုင်ရာတွေအားနေချက်တွေရှိပါတယ်ကျွန်တော်လည်းမြင်တွေ့နေရတာလည်းရှိပါတယ်အဲ့တော့အဲ့ဒီအားနေချက်တွေကိုအဲ့ဒီ third party ဆိုတဲ့အုပ်စုကနေပြီးတော့မှဟိုထောက်ပြဝေဖန်တယ်လို့လို့နဲ့အရင်ပြစ်တယ်ရှုတ်ချခဲ့တဲ့သူတွေပဲဆက်လက်ပြစ်တယ်ရှုတ်ချတာပေါ့အဲသူတို့ကစစ်ကောင်စီလားဆိုတော့မဟုတ်ဘူးဒီမိုကရေစီသမားလားဆိုတော့ဟုတ်တယ်အဲအဲ့လိုလူတွေရှိတယ်အဲ့လိုလူတွေကဘသူ့ကိုပြန်စည်းယုံလဲဆိုတော့ကျွန်တော်တို့ PDF ဖြစ်လို့အဲကျွန်တော်တို့ PDF ဖြစ်လို့အယူကြီးအစိုးရပေါ်လာတယ်ဆိုတော့သဘောသဘာဝတိုင်းပဲ तू ကကြတော့အယူကြီးရဲ့ COC အောက်မှာမဝင်တဲ့သူတွေကို तू ကပြန်လိုက်စည်းယုံတယ်ပြန်လိုက်စည်းယုံတယ်ပြန်လိုက်စည်းယုံပြီးတော့မှ तू က third party ကနေပြီးတော့မှအယူကြီးနဲ့အပြတ် तू ကအစိုးရတည်းရဲ့ထောင်ချင်တဲ့သဘောတဘာဝရှိတယ်။ဒါပေမဲ့အကောင့်တွေကယောက်ျားမပီတာ။တော်လန်ရေးသမားလည်းမပီတာသလိုနိုင်ငံရေးသမားလည်းမပီတာ။ဘာဖြစ်လို့ဆိုတော့ကိုလှုပ်ချင်တဲ့အကြောင်းအရာကိုကိုတဲ့မပြောဘူး။ငါတို့ကတော့အရေးချင်းရှိတယ်ဟေး။မင်းတို့ NUG နဲ့အပြိုင်စင်တစင်စကားစောက်ဆန့်ကျင်တဲ့အစိုးရတည်းရဲ့ထောင်မယ်။ကျွန်တော်တို့ထောင်လိုက်ကျွန်တော်တို့ကလက်ခံတယ်။အဲ့ဒီအစိုးရရဲ့လှုပ်ဆောင်ချက်ကောင်းတယ်ဆိုကျွန်တော်တို့ NUG ကိုပြစ်ပယ်ပြီးကျွန်တော်တို့တက်တဲ့အကုန်လုံးကအဲ့ဒီစကားစောက်ရဲ့စနစ်ကိုဖြိုချပြီးတော့မှအရန်တက်ကြွတဲ့အစိုးရနောက်ကိုကျွန်တော်တို့ကလိုက်သွားမှာ။အယူကြီးကိုထားခဲ့လိုက်ပါအယူကြီးကျွန်တော်ဘွားမဟုတ်ဘူးတိုးတော့အဲ့လိုမျိုးလည်းမဟုတ်ဘူးအစိုးရတတိယလည်းမထောင်ရှိပြီးသားအစိုးရကိုလည်းတောက်လျှောက်ကလန့်တိုက်တယ်ထောက်ပြဝေဖန်အကြံပြုဝိုင်းဝန်းရမယ့်အစားပြစ်တင်ရှုတ်ချနင်းချေပြီးတော့မှစကားဆောင်နင်းချေရမယ့်အချိန်ရောက်နေတာတော့မှကိုယ့်ရဲ့ဒီမိုကရေစီသမားအချင်းချင်းကိုနင်းချေနေတဲ့လူတစုကိုကျွန်တော်တို့ကဘယ်လိုထောက်ဘယ်လိုမျိုးလက်ခံပေးရမှာလဲကျွန်တော်ပြောတာဘယ်လိုလက်ခံပေးရမှာလဲအဲ့တော့ကျွန်တော်တို့နိုင်ငံရေးသွားနေတယ်ဆိုတာတနက်ချင်းရှင်ပြစ်မယ်ဆိုကျွန်တော်တို့ကန်းသွားတာကြာပြီနော်တနက်ချင်းရှင်ပြစ်မယ်ဆိုကျွန်တော်တို့ကန်းသွားတာကြာပြီစကားစားမှာရှိတဲ့လက်နက်တွေကနိုင်ငံချင်းနိုင်ငံချင်းရှင်ပြစ်ဖို့ဝယ်ထားတဲ့လက်နက်တွေသဘောပေါက်လားမသိဘူးနိုင်ငံချင်းနိုင်ငံချင်းရှင်ပြစ်ဖို့ဝယ်ထားတဲ့လက်နက်တွေကျွန်တော်တို့တောင်ချင်းမှာနေတယ်ဆိုရင်တောင်ပေါ်ကိုပြစ်လိုက်တာနဲ့တောင်ပေါ်မြေကြီးတွေပြုတ်ကျလာပြီကျွန်တော်တို့ဖုံးွားလိုက်မယ်ကျွန်တော်စစ်တပ်ထဲမှာနေတာကစစ်သားသားသမီးအမြောက်တပ်မှာဘာတွေရှိတယ်ဘာတွေသုံးဆွဲတယ်ဘလို့အချင်းတွေမှာဗာလန်နဲ့ကိုသုံးဆွဲမလဲအကုန်တိတယ်ဖုံးသွားမယ်ဖင်မရနဲ့ပြောမမရန်ပြောဖင်မရနဲ့ဖုံးသွားမယ်သိတာဒါပေမဲ့ဘာကြောက်လဲဆိုတဲ့အတိုင်းအတာတွေကိုကျွန်တော်တို့ပြန်ကြည့်တဲ့အခါကျရင်ကျွန်တော်တို့စကားစသည့်လက်ရှိအချိန်မှာတရားဝင်ဆိုရမဟုတ်ဘူး UNG ကအခု UNG ဒီနော်ဒါ CRPA လွတ်တော်ကနေတင်မြှောက်ထားတဲ့အစိုးရ CRPA ဆိုတာကပြည်သူတွေမဲပေးထားတဲ့ဟာကနေတက်လာတဲ့လွတ်တော်ကျွန်တော်ပြောတာသဘောပေါက်လားအဲ့တော့နှစ်ခုကအစိုးရအားပြိုင်နေတဲ့သဘောတဘာဝရှိနေတဲ့အတွက်ကြောင့်မို့စကားစကားယုံမာတော့လဲပဲသူတို့ယုံမာနိုင်တဲ့ limit ထဲရနေပဲသူတို့ယုံမာနေတာသိလားနိုင်ငံကြီးဖြစ်တဲ့စစ်ပွဲမျိုးအလုံးစုံနှိမ်နင်းတဲ့ပုံစံမျိုးဆိုရင်ကမ်းသွားမယ်အဲ့တော့ကျွန်တော်တို့အတွက်အစိုးရတည့်ရဆိုတာမရှိမဖြစ်ရှိဖို့ကိုကျွန်တော်တို့အတွက်လိုအပ်တယ်လက်ရှိမှာကျွန်တော်တို့ကိုစားပြုရှိနေတာ NUG အစိုးရတည့်ရပဲအဲ့တော့နိုင်ငံတကာမှာထိုးဖောက်ပြီးတော့နိုင်ငံတကာမှာ legitimate ဖြစ်ဖို့စူးစမ်းနေတာ NUG ပဲရှိတယ်အဲ့တော့ခင်ဗျားတို့နိုင်ငံတကာမှာ NUG က legitimate ဖြစ်ဖို့စူးစမ်းနေတာစောက်သုံးမကြဘူးထင်ရင်ခင်ဗျားတို့ကိုယ်တိုင်ဒီ third party လုပ်နေတဲ့လူအုပ်စုကိုယ်တိုင်အစိုးရတတိယတီထောင်လိုက်ပြီးလို့ရှိရင်
ဒီ NUG ထက် legitimacy ဖြစ်နိုင်စွမ်းရှိတယ်ဆိုရင်ကျွန်တော်တက်တယ်ပေါ့နော်ကျွန်တော်အဖွဲ့တွေကျွန်တော်အဲ့ဒီအစိုးရအောက်မှာလာပြီးတော့တောင်းမထမ်းဆောင်မတစ္ဆာရှိစေရမယ်လုံးဝမဖောင်းမထူဘူးခင်ဗျားတို့နိုင်ငံရေးဘက်ကိုသွားစစ်ရေးအပိုင်းကိုလှည့်ကြည့်စရာမလိုတော့အောင်ကိုတစ္ဆာရှိစေရမယ်တစ္ဆာတရားနဲ့ပတ်သက်လို့ကတော့မငင်းနဲ့ဟိုဝေဖန်စရာမလိုအောင်ကျွန်တော်တို့တစ္ဆာရှိပြအဲ့တော့အဲ့လိုမျိုးမလုံနိုင်သေးဘူးဆိုရင်ရှိပြီးသားအစိုးရကိုပန့်ပိုးမလားကျွန်တော်လိုတာပေါ့အဲ့တော့အဓိကနောက်ဆုံးအချက်ပြောချင်တာ no you are limit ကိုယ့်ရဲ့ limit ကိုကိုတိပါကိုမဆုံးဖြတ်နိုင်တဲ့အတိုင်းအတာတွေကိုရင်ပေါ်မတန်းပါနဲ့မတိုင်းပါနဲ့မထွာပါနဲ့ကိုလုံနိုင်တဲ့ဟာကိုကိုပေးဆက်ပါတော့ဆန်းစုကြည်ပြောတဲ့စကားတော်လန်ရေးမို့ကိုကတိုင်းပြည်အတွက်ဘာရယူမလဲဆိုတာထက်ဘာပေးဆက်မလဲဆိုတာကိုတွေးပါဆိုတဲ့အစကားကိုကျွန်တော်တို့အချင်းချင်းပြန်ပြီးတော့မှနားရကြရမယ်အဲ့တော့နောက်တစ်ခုဥပမာတာတာကအနေနဲ့ကျွန်တော်တစ်ခုထက်ပြီးတော့မှဒီဂျမ်ဘုံငွေရှာရင်းနဲ့ပေါ့နော်မြစ်တာရက်ခံကျင်ကျွန်တော်ကဒီကျွန်တော်လက်ရှိနေတဲ့နေရာမှာဆိုကျွန်တော်ကအင်အားကြီးတဲ့အဖွဲ့တစ်ခုဖြစ်တယ်ကျွန်တော်ဥဆောင်သူတော်ကျွန်တော်လောက်အင်အားမကြီးဘူးဒါပြပတ်တာအဲ့တော့ကျွန်တော်က तू อ่ะကျွန်တော်ထက်အင်အားမကြီးလို့ဆိုပြီးကျွန်တော်က तू ဖြစ်ချင်လို့မရဘူးသိလားဥပမာကျွန်တော်တို့စစ်ကြောင်းမို့အဖိုးကျော်တက်ပေါ့ကျွန်တော်ကကိုယ်စွဲကကိုယ်စွဲ limit ရှိရမယ်ကိုယ်စွဲ limit ကနေကြော်ပြီးဖိုးကျော်တက် limit တော့လုံးလို့မရဘူးကျွန်တော်တို့ရဲ့ဘိုးချုပ်ပေါ့နော်ဖိုးကျော်တက်ဆိုတာရှိတယ်ကျွန်တော်ကဖိုးကျော်တက်ကိုလုံးလို့ဖိုးကျော်တက် limit ကိုသွားလုံးလို့မရဘူးဘာဖြစ်လို့လဲဖိုးကျော်တက်က तू อ่ะ EAO ဖြစ်တယ် तू อ่ะဒီကရင်ပြည်နယ်တစ်ခွင်လုံးမှာကျွန်တော်တို့ရဲ့စီးလှူရှာမှုနိုင်ငံရေးလှူရှာမှုအားလုံးကိုတောင်းဝန်ယူထားတဲ့ခေါင်းဆောင်တယောက်ဖြစ်တယ်။ तू ဟာလက်နက်ကင်လာတာနှစ်ပေါင်းမြောက်များစွာကြာနေပြီဖြစ်တဲ့အတွက်ကြောင့်မို့ तू နဲ့ပတ်သက်သည့်ရှိတဲ့ကင်းလက်နက်ကင်တော်လန်ရေးခေါင်းဆောင်တွေဟာအများကြီးရှိတဲ့အတွက်ကြောင့်မို့ကင်းလက်နက်ကင်တွေပေါင်းစည်းရေးစီးလုံးရေးက तू ပဲလုပ်လို့ရတယ်။ကျွန်တော်ကသွားပြီးတော့မှအဆင့်တက်ပြီးတော့မှဖိုးချော်သက်ကိုစားတခြားလူတွေကိုရင်ပေါင်တန်းပြီးသွားစကားပြောလို့မရဘူး။ဘာဖြစ်လို့လဲ။ No you are limit ကိုစွဲကကိုစွဲ limit ကိုကိုစွဲသိရတယ်ကိုကျော်တဲ့ limit ကိုကိုဆွဲသွားရင်ပေါင်းတိုင်းလို့မရဘူးအဲ့တော့ဘာလို့လို့ရလဲဆိုလို့ရှိရင်ကိုယ့်ရဲ့ခေါင်းဆောင်ကဇာရိတကောင်းလားဝါရိတရောကောင်းလားကိုကြည့်ရတယ်အဲ့တော့ဇာရိတလည်းကောင်းတယ်ဝါရိတလည်းကောင်းတယ်ဆိုရင်ကိုကသူ့ကိုရင်မြင့်ကြာတင့်ပါပဲသူရင်မြင့်ဖို့အတွက်ကိုကပခုံးထမ်းရတယ်သိလားခိုးကျော်တက်တဲ့နိုင်ငံရေးစကားတွေများများပြောနိုင်ဖို့ကိုယ့်လက်နက်ကင်တွေနဲ့ဆွေးနွေးညှိနှိုင်းအပြေရှာနိုင်ဖို့သူ့မှာစစ်အင်အားလက်နက်အင်အားစစ်တပ်ရဲ့ခိုင်ရေးစွမ်းရည်ရှိတဲ့တရင်တစ်ဖွဲ့လိုအပ်တယ်အဲ့တော့သူ့ရဲ့တိုက်ရိုက်ခိုက်ရရှိတဲ့တက်အဖြစ်ကျွန်တော်တို့ကမဟုတ်ကျွန်တော်တို့ကယက်တီတယ်သူ့ကိုကျွန်တော်တို့ကပခုံးထမ်းတယ်သူ့ကိုကျွန်တော်တို့ကမြင့်တင်တယ်အဲ့တော့မှ तू ကမြင့်တက်လာပြီးတဲ့အခါမှာကင်းလက်နက်ကင်တွေပေါင်းစည်းရေးကင်းအမျိုးသားပြန်လဲတင့်မြတ်ရေးကိုနောက်မှာဟာညီတွေရှိတယ်ဆိုတော့စိတ်နဲ့ဒင်းရွှေချုံချုံပြောနိုင်စွမ်းနဲ့သူ့ရေမြင့်လာတဲ့အခါမှာကျွန်တော်လဲကြာအော်တိုတင့်လာတယ်ဒါကသူ့ရဲ့ limit ကျွန်တော်ရဲ့ limit ကိုကျွန်တော်တိုင်းတာပြတာဖြစ်ပါတယ်အဲ့တော့တော်လန်ရေးမှာကိုယ့်ရဲ့လုံနိုင်စွမ်း no you are limit ကအရန်အရေးကြီးပါတယ်ဆိုတာကိုဒါကျွန်တော်ကြုံတုံးလေးဟိုရန်ပုံငွေရှာရင်းနဲ့ပေါ့နော်ကျွန်တော်မနေ့ကတော့ကျွန်တော်ဒေါက်တာတယောက်ကျွန်တော်ရဲ့ဆေးမှုကို no you are limit ဆိုတာသူတို့သိဖို့လိုတယ်ဆိုတာကိုကျွန်တော်လှမ်းပြီးပြောတဲ့အချိန်မှာမှန်ပါတယ်ဒေါက်တာရဲ့ဆိုကျွန်တော်ပြောပြီးတဲ့အခါမှာဒီဟာလေးကကျွန်တော်တို့အရန်ကိုအရင်တည်းကလည်းကျွန်တော်တို့ကတော့ဒါတန်ဝေကရှိပြီးသားပါအခု तू ထပ်ပြောပြလိုက်တော့ပြန်ပြီးတော့အောင်မေတ္တိရအစရာဖြစ်တာပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ကအကြံဉာဏ်ပေးတာပေါ့ဗျာအကြံဉာဏ်ပေးတာအဲ့တော့ကိုလုံနိုင်တာကိုကိုလုံပါဟိုပြောပခုံးထမ်းပါရင်ဆိုင်ပေးပါရှင်းပြောရရင်တော့သူတွေကျွန်တော်စကားပုံပုံလေးလေးပြောရမယ်ဆိုဖိုးကျော်တက်အတွက်ဆိုရင်ကျွန်တော်ရှင်ပတ်ထဲမှာကြီးစံတွေဝင်ဖို့ကျွန်တော်ရင်ကော့ပေးဖို့အစဉ်သင့်ရှိတယ်အဲ့လိုမျိုးပြောလို့ရှိရင်လူတို့ကအာဒီကောင်အရာရှိကိုဖားတာပဲလာနိုင်တယ်မဟုတ်ဘူးသူ့ရဲ့လုံနိုင်စွမ်းစင်ကျင်တွေးတော်နိုင်စွမ်းကကျွန်တော်နဲ့မတူဘူးကျွန်တော်ထက်ဟိုတဆင်းမြင့်အဲ့တော့ तू ရှစ်တလန်းလန်းတာနဲ့ကျွန်တော်ဆယ်လန်းနဲ့မတူဘူးအဲ့တော့ तू ရှိဖို့လိုတယ်ကျွန်တော်ရဲဘော်တွေကလည်းကျွန်တော်အဲ့လိုစိတ်ထားတယ်ဆရာတိုက်ပွဲမသွားနဲ့ကျွန်တော်တို့ရှိတယ်ဘယ်တော့မှဆရာတိုက်ပွဲတိုက်ဆရာမလိုဘူးကျွန်တော်ကြိုင်မယ်ကျွန်တော်တီးမယ်ကျွန်တော်ဖြုတ်မယ်အဲ့လိုကောင်တွေအများကြီးပဲဗျာဖြစ်လို့လဲ तू ကလည်းပြောတယ်ဆရာရဲ့လုံနိုင်စွမ်းကကျွန်တော်တို့လုံနိုင်စွမ်းနဲ့မတူဘူးတဲ့ကျွန်တော်တို့လုံနိုင်စွမ်းရဲ့ဂျားထဲမှာဆရာကိုရှင်းတန်းအောင်ကျွန်တော်တို့ကာကွယ်ဆော့ရှော့သွားမယ်တဲ့ကျွန်တော်ညီလေးတွေကဒီလိုသဘောတရားရှိတယ်အဲ့တော့ကျွန်တော်တို့မှာအစစ်စစ် respect ဆိုတာရှိအခုရက်ပိုင်းဖြစ်နေတဲ့ပြဿနာလေးလည်းနည်းနည်းဝေငှချင်ပါတယ်အဲ့တော့ဘာလဲဆိုအခုရက်ပိုင်းမှာစကကျွန်တော်ဒီကင်းလက်နက်ကင်တွေကိုကျွန်တော်ကတက်ဖြတ်တယ်ကင်းလူထုကိုကျွန်တော်က
တက်ဖြတ်တယ်ပြီးကျွန်တော်ပုံမှာကင်းရင်တွေကိုတက်ရဲတာငဆွဲပဲရှိတယ်ဆိုပြီးတော့မှကျွန်တော်ရဲ့ပုံကြီးမှာစာတွေရေးပြီးတော့မှလိုက်ဖြန့်ဝင်နေတာတွေရှိတယ်အဲ့တော့အဲ့ဒါတွေကိုလည်းကျွန်တော်ဒီမှာလူစုံတော့မှတခါတည်းပြတ်ပြတ်ခြင်းလဲကျွန်တော်တို့က limit နဲ့သွားရဲကောင်းတယ်ကိုယ့်ရဲ့ limit ပါလဲဆိုတော့ကိုကောင်းကောင်းသိတယ်ကိုယ့်ရဲ့ limit ကြားထဲမှာလုံနိုင်စွမ်းကိုလည်းကိုကောင်းကောင်းသိတယ်သိလားပီတီရဲ့တယောက်ကင်းရင်မြေမှာဥဆောင်ပြီးစစ်တက်ရတာဘာလဲဆိုတော့ကင်းပြေရောက်ပီတီရဲ့အကုန်လုံးသိတယ်အဲ့တော့ကို limit နဲ့ကျွန်တော်တို့ကအပြည့်ဝနေတယ်လူထုတွေစိတ်ဝမ်းမကွဲစေချင်ဘူးနော်ပြီးရင်ကျွန်တော်ကလူမျိုးရေးကိုအထူးတလဲကယူဆိုင်နေတဲ့ကောင်မဟုတ်ဘူး။ဘာဖြစ်လို့လဲဆိုတာကိုလူမျိုးကြီးကိုဘာကြောင့်အထူးတက်လဲကယူမဆိုင်ဘူးလဲဆိုတော့ကျွန်တော်ပြောပြမယ်။ပြီးခဲ့တဲ့ရက်ကကျွန်တော်စာလေးတစ်ခုဖတ်ကြတယ်။အဲ့ဒါကတော့မှန်ညင်လဲမှန်မယ်မှားညင်လဲမှားမယ်။တမိုင်းကကျွန်တော်တမိုင်းမှာမရှင်သန်ခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်ဒီအဲ့လောက်အသက်မကြီးသေးတဲ့အတွက်ကြောင့်မို့ကျွန်တော်အဲ့ဒီဟာကိုအတိအကျမသိဘူး။သူများရေးတာကိုကျွန်တော်ပြန်ပြောပြခြင်းဖြစ်ပါတယ်။ကျွန်တော်တို့ဗမာလူမျိုးတွေကတဲ့ Dravidian လူမျိုးကနေဆင်းသက်တာတဲ့ Dravidian ဆိုတာယနေ့ခေတ်ပြောမယ်ဆိုရင်တော့ကတမီးတွေပေါ့တမီးတွေလို့ပြောလို့ရပါသူကဒွာဝီရီယန်လူမျိုးသူကဒီဒတဂီရီကဒွာဝီရီယန်လူမျိုးလေဒတဂီရီကဒွာဝီရီယန်လူမျိုးဖြစ်တဲ့အတွက်ကြောင့်မို့ဒွာဝီရီယန်လူမျိုးကသူကအိန္ဒိယတောင်ပိုင်းမှာဆိုတော့သူကတမီးတွေလို့ကျွန်တော်ကတော့ထင်တယ်ပေါ့နော်အဲ့တော့ဒွာဝီရီယန်လူမျိုးကနေပြီးတော့မှသူကအရင်ရောက်တာပေါ့ဒီမြမမီကိုဒွာဝီရီယန်လူမျိုးပေါ့အဲ့ဒီကနေမှတစ်ဆင့်ဘာတွေရောက်လာလဲဆိုတော့အာရီယန်လူမျိုးဆိုတဲ့ရောက်လာတယ်ပေါ့အဲ့တော့ Dravidian နဲ့ Aryan နဲ့ပြန်ပေါင်းတဲ့အခါမှာသူကပြူလူမျိုးဆိုပြီးတော့မြန်မာပြည်မှာလူမျိုးကြီးအနေနဲ့ဒါပြူခေတ်ဆိုတာရှေ့ခဲ့တာ哦အဲ့အနေမှာဒါဟိုတိဘက်ဘာမာတူဆိုတဲ့အုပ်စုပေါ့အဲပြန်ရောက်လာပြီးတော့မှသုံးမျိုးဆက်တဲ့အခါမှာတဲ့သူကဘာမာပြန်ဖြစ်လာတယ်ပေါ့ဗမာတွေပြန်ဖြစ်လာတယ်ဆိုပြီးတော့ဒါကြောင့်မှန်တယ်မှားတယ်ကျွန်တော်မပြောဘူးเนาะကျွန်တော်ပြောချင်တဲ့ point ကအဓိကအဲ့ဒီဗမာဘယ်ကဖြစ်လာတယ်ဆိုတဲ့ point မဟုတ်ဘူးเนาะကျွန်တော်ဒါကဗမာဘာလဲဆိုတော့ပြဿနာတက်မှာဆိုတော့တမိုင်းကကျွန်တော်သိမပြောရဲဘူးအဲ့တော့အဲ့လိုမျိုး 3-in-1 ပေါင်းဆက်ပြီးမှဗမာဖြစ်လာတယ်ပေါ့ဗမာဖြစ်လာတယ်ပေါ့ Okay ဗမာဆိုတာ original မရှိဘူး 3-in-1 ဖြစ်လာတာပေါ့ဒါပေမဲ့ယနေ့ခေတ်မှာဘယ်လိုပြောရမလဲဗမာရှင်ကျင်းမှုခိုင်မာရေးဗမာလူမျိုးကြီးဝါရဘာညာဘာတချို့ရှိကြတယ်လေတချို့ဒီစစ်အုပ်စုပေါ့ဗမာလူမျိုးကြီးဝါရဘာဖြစ်တယ်ညာဖြစ်တယ်တွေလောက်ကြတယ်အဲ့တော့ကိုမရှိခဲ့တဲ့ဘဝကနေကိုရှိလာတယ်။ဘမဆိုတာမရှိခဲ့ဘူးရှိလာတယ်။ရှိလာတဲ့အခါမှာမရှိတဲ့ဘဝကနေသူများကနေသူများကနေကိုဖြစ်လာပြီးမှကိုကဘာကြောင့်မောက်မာနေတာလဲ။ဘာကြောင့်မောက်မာမလဲ။အဲ့လိုပဲကရင်ဆိုတာလည်းဟိုရှင်းပြောရရင်ကရင်ဆိုတာလည်းကဘာဥစ္စာတွေကမရှိခဲ့ဘူးလို့တော့ကျွန်တော်ကထင်တယ်။ကရင်ဆိုတာဘယ်ကဖြစ်လာလဲဆိုတဲ့သမိုင်းတော့ရှိမှာပဲ။မွန်ဆိုတာဘယ်ကဖြစ်လာလဲတော့သမိုင်းရှိမှာပဲ။အဲ့တော့ကိုကဘယ်ကနေဖြစ်လာလဲဆိုတဲ့ကိုရဲ့အတိတ်ကာလရဲ့ဇင်းမြစ်ကိုတော့ကိုကမသိပဲနဲ့ကိုယနေ့မွန်ဖြစ်ရခြင်းအကြောင်းမှာတန်ဖိုးထားတာထက်ပိုတဲ့လွန်ကဲတဲ့အဆုံးရောက်စိတ်တွေရှိနေမယ်ဆိုရင်ဘာလို့မှာလဲဘာဖြစ်ဆိုတော့အချိန်တိုင်းတာတစ်ခုထိရောက်ရင်ပြန်ပြောက်ွယ်သွားမှာပဲမွန်ဆိုတာလေဗမာဆိုတာလည်းအဲ့လိုပဲမရှိခဲ့တဲ့ဘဝနဲ့ရှိလာတယ်ပြန်ပြောက်ွယ်သွားအောင်မှာပဲအစ်စ်တော့လူမျိုးစုတွေပြန်ပေါ်လာအောင်မှာပဲအဲ့တော့ရှိခဲ့တဲ့ဘဝကိုရှိနေတဲ့အချိန်မှာတန်ဖိုးထားဖို့လိုတယ်သို့တော့အဆုံးရောက်ဖို့တော့မလိုဘူးလို့ကျွန်တော်ကတော့ထင်တယ်အဲ့ဒါကြောင့်မို့ကျွန်တော်ကဘယ်လူမျိုးမှစော်ကားလူစိတ်လည်းမရှိသလိုအဆုံးရောက်တဲ့စိတ်လည်းလုံးဝမရှိဘူးကျွန်တော်ကဟိုးအရင်တော့သမိုင်းနေပြန်ဖတ်တဲ့အချိန်မှာဗမာဒီအေဂရစ်ဘုရင်နေပေါ့နော်အန္တရထာကျန်စစ်သားအဲဒီဘုရင်တော်အလောင်းဖရာပေါ့နော်ဒါအေဂရစ်ဘုရင်နေဖြစ်ခဲ့တာဟုတ်ဟုတ်တယ်ဗမာတွေကအေဂရစ်ဘုရင်ဖြစ်ခဲ့တယ်အရှိတော်အာရှမှာတကယ်ကိုဖြစ်ခဲ့တာအဲ့တော့အဲ့ဒီအေဂရစ်ဘုရင်နေကိုပြန်ကြည့်မယ်ဆိုသူတို့အကြောင်းကိုလည်းသူတို့ဖတ်တဲ့စာတွေပြန်ကြည့်လိုက်သူတို့သူညမလည်းသူယူတယ်သူအမေလည်းသူယူတယ်အော်သူအမေတော့သူမယူ sorryယူတယ်မိတွေးတွေလည်းသူတို့ဟိုဘယ်လိုပြောယူတယ်ဒါပဲပေါင်းလာပေါင်းသေးတယ်မပေါင်းသေးတယ်မပြောဘူးเนาะယူတယ်ပြီးလို့ရှိရင်လည်းဟိုဘယ်လိုပြောရမလဲရှင်းပြောရခစ်စကားနဲ့ပြောရမလဲသူတို့ကတောသားတွေဘယင်းတွေဆိုတာတစ်ချိန်လုံးကတောသားတွေပဲပြန်ကြည့်လိုက်အလောင်းမင်းတရားကြီးလည်းထန်းလုံးတက်မျိုးကနေပြီးတော့မှထန်းလုံးတက်ရွာကနေထန်းလုံးတက်ခံတက်လို့ပြီးရွှေဘိုခဲအိုင်းဘာညာကနေရွာသားကနေဘယင်းဖြစ်လာဒါပဲဘယင်းဖြစ်လာပြီးတဲ့နောက်မှာဘာတွေပြောကြလဲဆိုလို့ရှိရင်ပါလေဆွေတော်မျိုးတော်မဟုတ်ရင်မယူရတာတို့အရသားကိုမယူရတာတို့သွေးမနှောရတာတို့အဲအဲ့လိုတွေရှိကုန်တယ်ကျွန်တော်ပြောတာအရင်တော့ငါဗာလဲတောသားပဲတောသားကနေဘယင်ဖြစ်လာတော့စောက်ကြီးစောက်ကြီးတွေပြောကုန်ကျွန်တော်ပြောတာသဘောပေါက်လားအဲ့လိုစောက်ကြီးစောက်ကြီးတွေပြောအရင်တော့ဗမာဆိုတာလည်းမရှိဘူးဗမာဖြစ်လာပြီးဗမာလူကြီးတွေများတဲ့ခါမှာစောက်ကြီးစောက်ကြီးတွေပြောတာတွေပါလေကျွန်တော်ကအဲ့ဒါတွေကိုသဘောမကျဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့စိတ်ထဲမှာကိုယ့်ရဲ့မွေးဖွားလာတဲ့အချိန်နဲ့ဖြစ်တည်လာတဲ့ပြစ်စုံပံတက်တက်မှာဘာဖြစ်ခဲ့လဲဆိုတာကိုတန်ဖိုးထားတယ်
အတိတ်ကာလကိုငင်းခုန်ဖို့လဲစိတ်ဝင်စားသလိုအနာဂတ်မှာဘာဖြစ်မလဲဆိုတော့ကိုလလန်းမိသလားကိုကိုတီဆောင်မယ်ဟိုသူ့တဘာဝတရားကြီးကတိုက်စားပြီးတော့မှဖြစ်တည်လာတဲ့ပျက်စီးသွားတဲ့အရာတွေအပေါ်မှာစိတ်မှန်မာနာအကုသိုလ်တွေများပြီးတော့မှပြဿနာဟိုဟိုပြဿနာမရှာဘူးပေါ့ဗျာပြဿနာမရှာဘူးပေါ့အဲ့လိုပြဿနာမရှာအောင်စွန့်မရောက်ဘူးပေါ့ဗျာပြောရမယ်ဆိုလို့ရှိရင်ဒါကကျွန်တော်ကတော့လူငယ်ဆိုတော့အပျော်သဘောလေးနဲ့ရှင်းပြတာပေါ့ဗျာအဲ့တော့ခုနကကျွန်တော်ပြောသလိုနုံးဖြူဟာ limit ကိုယ့်ရဲ့ limit ကိုကိုသိရမယ်နိုင်ငံတော်ခက်ခဲနေတဲ့အချိန်မှာလူတို့ဝေဝါအောင်မလုပ်ပါနဲ့အဲရှ िख ိုးပြီးတော့မှအားလုံးကိုမှားလာရှိရင်အကိုကြီးညီလေးအကိုလုံးတောင်းပန်တယ်ဟိုကျွန်တော်တို့ဘုံရန်သူကိုပဲဆောင်းပေးပြီးတိုက်ကြရအောင်ကြံတဲ့ပထဝီနိုင်ငံရေးတွေအားလုံးကိုဘုံရန်သူပြုတ်ကြသွားတဲ့အခါမှာတီဆောက်နေတဲ့စနစ်နဲ့အတူပထဝီနိုင်ငံရေးကိုလည်းအတူတကွသွားဖို့နှိုးဆော်တိုက်တွန်းပါတယ်ကျွန်တော်တို့အာဏာရှင်စနစ်ကိုဖျောက်ချပြီးတော့မှသွားနေတဲ့အချိန်ဘုံရန်သူကိုဖျောက်ချနေတဲ့အချိန်မှာပထဝီနိုင်ငံရေးကိုပါကျွန်တော်တို့တွဲပြီးသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့အနာဂတ်ကိုတနာပါကျွန်တော်တောင်းပန်ချင်တာကဒီနေ့ကျွန်တော်ကြပြလေးတစ်ပုဒ်ရေးပြတယ်ဘောနော်တိုင်စာဆိုတဲ့ဟာလေကျွန်တော်တို့နံပါတ်1အနေနဲ့လူတို့ရဲ့မျှော်လင့်ချက်ကိုရိုက်မချိုးပါနဲ့နံပါတ်2အနေနဲ့ကတော့ကျွန်တော်တို့ရဲ့အနာဂတ်ကိုတွေးပေးပါနံပါတ်3အနေနဲ့အမေစုကိုသတိရပါနံပါတ်4အနေနဲ့ကတော့ကြာဆုံးလေပြီးသားကျွန်တော်တို့ရဲ့တရင်အသီးသီးတနိုင်ငံလုံးမှာရှိတဲ့တရင်အသီးသီးမှာရှိတဲ့ကြိုးကန်ဝါကြာဆုံးသွားတဲ့ရဲဘော်တွေရဲ့တမလွန်ဘဝနေလှမ်းမျော်လင့်နေမဲ့နိုင်ငံတော်တင့်မျော်လင့်ချက်ကိုမဖြတ်စည်းပါနဲ့သူတို့ကိုပျော်ရွှင်အောင်ထားပါအဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဲ့ကိုမှန်လူတို့လိုလားချက်ဆိုတာထက်ကိုမှန်နဲ့ထင်နေဆိုတဲ့အကြောင်းအရာတွေကိုစောင်းပေးပြီးတော့မပြောကြပါနဲ့လူတို့မျှော်လင့်ချက်ကိုနားဆင်ပါကိုယ့်ရဲ့အတ္တကိုရှော့ကြပါကျွန်တော်တို့တက်ညီလက်ညီနဲ့တူတူသွားကြမယ်ဟိုအဲ့လိုမျိုးကျွန်တော်အချမ်းချမ်းပေးချင်ပါတယ်ဗောဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်နှစ်နှစ်ရဆိုဟိုဒေါ်ဆန်းစုကြည်ခေတ်ရအကြောင်းတွေကိုကျွန်တော်ကထောင်ထဲမှာကြာရင်နေခဲ့တဲ့ကောင်ဗျဒေါန်ဆန်းစုကြည်ခေတ်ကိုတနှစ်ခွဲလောက်ပဲမိတာဒါပေမဲ့ကျွန်တော်ကဒေါခင်ကြီးဖောင်ဒေးရှင်းမှာစာဖတ်ပြီးတော့မှထောင်လွှားလွတ်လာတဲ့ကောင်ဆိုတော့နည်းနည်းပပတော့တည်တယ်တော့ပါပဲအဲ့တော့ဟိုဒီမိုကရေစီရဲ့အနှစ်သာရကိုကျွန်တော်ကတနှစ်ခွဲလောက်ပဲကျွန်တော်ကခံစားဘူးတာပေါ့နော်ခံစားဘူးတဲ့အချိန်မှာအဲ့ဒီအခက်ကိုကျွန်တော်တို့ပြန်သတိရကြအောင်ကျွန်တော်ကအဲ့အချိန်မှာလုံးဝမကြိုက်ဆုံးဝင်ကြီးကိုပြောမယ်ဆိုရန်ကုန်တိုင်းဝင်ကြီးဦးဖြိုးမင်းသိန်းကျွန်တော်ကလုံးဝမကြိုက်ဘူးဘာဖြစ်လို့လဲဆိုတော့ plan မင်းမကောင်းရန်ကုန်တိုင်းဝင်ကြီးဦးဖြိုးမင်းသိန်းကအတိလား plan မင်းမကောင်းသူ YBS လုပ်တယ် water bus တွေလုပ်တယ်ဘယ်တော့မှ fat plan ပြီးတာနဲ့ error ဖြစ်သွားရင် second plan third plan လုပ်မယ်ဆိုတော့ plan မင်းနေရှိကောင်းရှိနိုင်ပေမဲ့ account ထဲစနစ်တကျမပေါ်နိုင်တဲ့အတွက်ကြောင့်မို့ကျွန်တော်ရန်ကုန်တိုင်းဝင်ကြီးကိုလုံးဝမကြိုက်ခဲ့ဘူးဒါပေမဲ့အဲ့အချိန်မှာလူတို့ကအယမ်းမိုက်တယ်ရန်ကုန်ကျွန်တော်တို့လူတို့အစိုးရတက်လာတဲ့အချိန်ဦးဖြိုးမင်းသိန်း YBS system ကိုမထသားကနေပြောင်းလိုက်တဲ့အချိန်မှာတဖက်ဆွေးအစိုးရနှောက်ရက်တယ်သူရဲ့ plan မင်းကမကောင်းတဲ့အချိန်မှာ YBS ကအရန်လှုပ်ခတ်အရန်လှုပ်ခတ်တဲ့ခါမှာလူလူတွေကကိုယ့်စကားတွေကိုထုတ်ပြီးတော့မှ free taxi တွေလှုပ်ပေးတာပြန်တွေးကြည့်အောင်ကျွန်တော်တို့ဘဝတွေကိုပြန်တွေးကြည့်အောင် free taxi တွေကိုလှုပ်ပေးတာအပြေးဝဝင်းရန်လားတက်ညီလက်ညီဖြစ်တာညီညွတ်တာအရန်ပြောရင်ချက်သိမ်းထားတယ်ညီညွတ်တာတော့ကျင်းပြီတိလာအဲ့လိုမျိုးတွေကျွန်တော်တို့အတူတူရှင်းတန်ခဲ့တာပြီးရင် water bus လှုပ်တဲ့အချိန်မှာဦးဖြိုးမင်းသိန်းလှုပ်တဲ့အချိန်မှာ mistake ဖြစ်သွားတဲ့အချိန်မှာလူလူတွေဘလို့ဝိုင်းဝန်းခဲ့ကြလဲဘလို့ညီညွတ်ခဲ့ကြလဲပြန်တွေးကြည့်အဲ့ဒီမိုကရေစီရဲ့အနှစ်သာရပြီးရင်အဲ့ဒီအချိန်မှာလူငယ်တွေကအရန်အတ္တိဖြစ်တာပြောရမယ်ဆိုရင်ကျွန်တော်ထောင်ကြတဲ့အချိန်မှာကျွန်တော်ညီလေးကငငယ်လေးပဲရှိသေးတယ်ကျွန်တော်ထောင်ကလွတ်လာတော့ဒီကောင်ကတက္ကသိုလ်တက်တယ်ဆိုတော့ကျွန်တော်ကဒီကောင်ကိုလက်ချသွားရိုက်တာလုံးဝမရဘူးသူ့ရဲ့အတွေးခေါ်နဲ့သူ့ပဲသူ့ရဲ့အတွေးခေါ်နဲ့သူ့ပဲလို့ရှုပ်လို့မရဘူးဆက်ဆက်ထိမခံတဲ့လူထုဖြစ်နေတာဆက်ဆက်ထိမခံတဲ့လူငယ်တွေဖြစ်နေတာဘာကြောင့်လဲsocial media ကောင်းကောင်းသုံးရတယ် private school တွေအများကြီးဖြစ်လာတယ်တင်တန်းတွေအများကြီးဖြစ်လာတဲ့အပေါ်မှာလူငယ်တွေကသူက knowledge အရန်ရှိတယ် knowledge ကအရန်ရှိတယ် knowledge အရန်ရှိတဲ့အတွက်ကြောင့်မို့သူတို့ကိုလက်ချသွားရိုက်လို့မရဘူးသူတို့ကကိုယ့်ကိုလက်ချပြန်ရိုက်သွားမယ်အဲ့ဒီကြီးဆက်တွေကကိုယ့်ကိုလက်ချသွားရိုက်လို့မရဘူးကိုယ့်ကိုလက်ချရိုက်သွားမယ်အဲ့တော့ဆက်ဆက်တိမခံတဲ့လူငယ်တွေဖြစ်နေတယ်မော်တော်ပီကယ်တွေပါတအားဒုက္ခရောက်တာရဲတွေပါဆိုတအားဒုက္ခရောက်တာရောက်မင်းပဲသွားမို့လဲအရင်ခေတ်ကျွန်တော်တို့ငငယ်ရခေတ်ကလည်းရောက်မင်းပဲသွားမို့လဲရက်ဆန်းဆိုရင်ဘာလို့ရရမှာလဲမင်းဆောက်လို့ရပါလဲငါဆောက်လို့ရပါလဲဆိုပြန်ပြောပြီးဒိုးသွားမှာအဲကြီးဆက်တွေက
။အဲ့တော့ဒေါသစုကြည်ခင်မှာပွင့်လင်းထားတဲ့ညံတွေကဒီကောင်းလေးဆက်ဆက်ထိမခံဘူးကြီးစက်တွေက။နောက်ပြီးလမ်းကြီးတက်ရှင်းမယ်အမိုက်တွေတိတ်မယ်ဆိုရင်အော်။အာနောက်ပြီးလမ်းကြီးတွေတက်ရှင်းမယ်အမိုက်တွေတိတ်မယ်ဆိုရင်ဘလောက်ညီညွတ်ခဲ့ကြလဲဘလောက်ပျော်ရွှင်စရာကောင်းခဲ့ကြလဲဘလောက်လူသားဆန်ခဲ့ကြလဲ။ကျွန်တော်တို့နေထိုင်တာလူသားဆန်ခဲ့ကြမော်တော်ဘီကယ်ဖမ်းလိုက်တယ်။ဟဲ့ငါကလိုင်စင်ဝိတက်အကုန်ပါတယ်မင်းဘာလို့မရှုံနဲ့ငါအချင်းကြတယ်ငါဒိုးမယ်။အဲ့လိုဂယူးမဆိုင်ပဲနဲ့ဟိုဘယ်လိုပြောရမလဲအရန်ဖိုင်ရခဲ့တဲ့မျိုးဆက်ဗျာအရန်ဖိုင်ရခဲ့တဲ့မျိုးဆက်အရန်မိုက်တာအဲ့ဒီဟာကြီးတွေအကုန်လုံးကအာနာသိမ့်ပြီးတဲ့နောက်မှာဘုံဆိုပြိုကွဲတယ်ဒါပေမဲ့အဲ့ဒီချိန်မှာကျွန်တော်တို့ညီညွတ်နေတုန်းပဲကျွန်တော်တို့စပြီးဆန္ဒပြတယ်အုံအုံကြွကြွညီညီညွတ်ညွတ်ကျွန်တော်တို့နောက်ဆုံးအချိန်တော်တဲ့ခုထိအုံအုံကြွကြွညီညီညွတ်ဆန္ဒပြခဲ့ကြတယ်ညီညွတ်ခဲ့ကြတယ်ကျွန်တော်တို့တီဆောက်ခဲ့ကြတယ်ချွေးတွေသွေးတွေပေးဆက်ခဲ့ကြတယ်လေရီပေးဆက်ခဲ့ကြတယ်အချစ်တွေနှလုံးသားတွေအကုန်လုံးတိုင်းပြည်အတွက်ပေးဆက်ကြတယ်တောခိုကြတယ်လူငယ်တွေတချို့အသက်တွေပေးဆက်သွားတယ်တေဝါပြီပြန်မရတော့ဘူးကြိုကန်းသွားပြီပြန်မရတော့ဘူးအခုလိုအောင်ခံနီးဖြစ်နေတဲ့အချိန်မှာဘာတွေဖြစ်နေကြတာလဲဘာတွေမျောလင့်နေကြတာလဲတော်လည်းရေးကနှက်ကြီးရယ်နော်မလုံနဲ့တော်လည်းရေးက100ရှိတယ်ဆိုပါဆို80ထိကောင်းပြီးတော့နောက်ဆုံး20ကျမှစောင်းဝိုင်းလဲရစ်တာပဲမိုးဟိန်လုတ်ခဲ့တာနှစ်ပေါင်း30ကျော်အခုခွေးဖြစ်သွားတယ်ထောင်တာပဲကျွန်တော်ပြောတာသဘောပေါက်လားအဲ့တော့နှုံးယူက limit ဖြစ်ဖို့လိုတယ်တရားရကိုင်းနှုံးတော်လန်ရေးကပေးဆက်ဖို့လိုတယ်အဲ့ဒါမှတော်လန်ရေးတမဖြစ်မယ်လို့လည်းကျွန်တော်မြင်တယ်တေဝါတဲ့ကောင်အမျက်တဲ့ကောင်ပဲအဲ့ဖြစ်မယ်လို့လည်း80လောက်လုတ်ပြီး20လောက်မှစောင်းသွားလဲဟောင်ရမှာပဲအဲ့လိုမျိုးသဘောတရားတော့ရှိတယ်ဗျာသိလားအဲ့ဒါကြောင့်မို့ကျွန်တော်ဒါဘူးသူတော့ပြပတာပါဗျာကျွန်တော်ဘယ်လိုလဲကျွန်တော်ပြောတဲ့စကားတွေမှာတချို့လူတွေထိခိုက်သွားတယ်နစ်နာသွားတယ်ဆိုရင်ကျွန်တော်မက်ဆန်ဂျာမှာလာပြောလဲပါကျွန်တော်ဘသူ့ကိုကိုစားပြုပြီးတော့မှဘသူ့ကိုရွက်ဆောင်ပြီးတော့မှဘသူ့ကိုဘာမှမပြောဘူးဆိုတဲ့အကြောင်းစိတ်နှလုံးသားနဲ့ပြောပြပြစ်တာဖြစ်တယ်ဒီညနေဖြတ်တန်းခဲ့ဘူးတဲ့တနစ်ခွဲဆိုတဲ့ဒီမိုကရေစီရဲ့တာယာမှုလေးအကြောင်းကိုတွေးတောပြီးတော့မှကျွန်တော်တို့ဒီလိုမျိုးတောထဲမှာလူငယ်တွေပေးဆက်နေတာကျွန်တော်ရဲဘော်တွေမိုးရီထဲမှာတဲဆောင်နေတာစစ်တင်းတန်းတွေတက်နေတာเนาะတခါတလေအရက်ခိုးတောင်းပြီးကျွန်တော်ရိုက်ပလိုက်တာထိုးပလိုက်တာတွေကျွန်တော်ပြန်တွေးပြီးတဲ့ခါမှာမေ့ဝဲတယ်သူတို့နဲ့ဒီဘဝကြီးနဲ့ဆိုတာထိုက်တန်ရဲ့လားမိဘအိမ်မှာကြိုက်တဲ့ချိန်ဘီယာတောက်အရက်တောက်လို့ရတဲ့ရဲဘော်တွေကဒီမှာလာပြီးတော့တပြားမှမရပဲပေးဆက်နေရတယ်ခိုးလုံးမင်းရဲ့ထုခံရိုက်ခံဆဲခံရတယ်ဆိုတော့တန်ရဲ့လားဆိုတော့ပြန်တွေးပြီးတော့မှဟိုဝမ်းနေနေတဲ့အချိန်မှာဟိုအဲ့ဒီဖြတ်တန်းခဲ့ဘူးတဲ့အတိတ်တစ်နှစ်ခွဲလေးကိုလွမ်းတာပါဗျာအဲလွမ်းတဲ့အတွက်ကြောင့်မို့ဒီနေ့ဒီအချိန်မှာလူတွေဘာတွေဖြစ်နေကြရလဲဘာတွေမျောလင့်နေကြရလဲဆိုတာကိုပြန်တွေးပြီးတော့မှဘုဟုတုဒအနေနဲ့ရောကျွန်တော်နိုင်ငံသားတယောက်အနေနဲ့ရောနှိုးစော်တိုက်တွန်းချင်တာဖြစ်တယ်ဘသူ့အမှဘာမှမပြောချင်ဘူးအားလုံးနဲ့ကျွန်တော် peace ဖြစ်ချင်တယ်ကျွန်တော်တိခန့်ချင်တယ်ပေါင်းသင်းချင်တယ်ချစ်ချင်တယ်ဒီလောက်ပါပဲအဲ့တော့ကျွန်တော်အခုအဓိကလို့ရတဲ့အကြောင်းရင်းလေးကကျွန်တော်ခက်ခဲနေတယ်ကျွန်တော်ရဲ့ mind accident ဖြစ်ထားတဲ့ပုံက3,000လောက်ဆုံးရှုံးသွားတယ်ကျွန်တော်ရှီမန်းထားတဲ့ target ကကျွန်တော်အချိန်ပြဆောင်းရအောင်မှာဖြစ်တယ်အဲ့လိုမျိုးလုံနေတဲ့အချိန်အတော်တွင်းလေးမှာပဲအဲဒါမိုးပြဲဆိုတာလဲကရားကရင်နီပြင်းနေဆိုတာတကယ် fight တဲ့ငါ fight တွေပါကျွန်တော် respect အများအားပေးတယ်မိုးပြဲမှာရှိတဲ့ရဲဘော်တွေရောဥဆောင်သူတွေရောအရန် respect ပေးတယ် KA ကနေ KNDF လူငယ်တွေတသစ်ပြဆက်စစ်ပြီးတော့မှကင်းနီတော်လန်ရေးကိုတသစ်ဆက်စစ်လိုက်တဲ့ကင်းနီတမျိုးသားလုံးနဲ့ကင်းနီပြည်ရောက်ကြီးဆက်များအားလုံးကို respect ပေးတယ်အဲ့တော့သူတို့ရဲ့အခက်ခဲကကျွန်တော်အခက်ခဲလို့ကျွန်တော်ခံစားရတဲ့အတွက်ကြောင့်မလို့မိုးပြဲကိုကျွန်တော်ရန်မုံငွေ 0.5 သူတို့လိုလားတောင်းတာတဲ့ 0.5 ရစေခြင်းနဲ့ကျွန်တော်မှလှုပ်ပေးကျွန်တော်ပတ်စံထုတ်မပေးနိုင်ဘူးကျွန်တော်မှလှုပ်ပေးနိုင်တာဆိုတော့နှိုးစော်တိုက်တွန်းပေးနိုင်တာပဲရှိတယ်အဲ့တော့ကျွန်တော်နှိုးစော်တိုက်တွန်းပေးနိုင်တဲ့အလုပ်ကိုကျွန်တော်လှုပ်ပေးပါတယ်ဟိုမေးပစံထုတ်မပေးရတိုင်းစွတ်မပြောနဲ့လို့တော့ကျွန်တော်မပြောကြပါနဲ့ဗျာကျွန်တော်ဟိုရှိမှပေးကြပါပြည်လဲမှသွားထောက်ပံ့ကြပါရှိမှထောက်ပံ့ကြပါဟိုကျွန်တော်လုံနိုင်တာနှိုးစော်ပေးနိုင်တာပဲရှိတဲ့အတွက်ကြောင့်မို့ကျွန်တော်နှိုးစော်ပေးခြင်းဖြစ်ပါတယ်ကိုချက်အကောင့်လေးနဲ့ကျွန်တော်မိုးပြဲအခု KNY 5တရင်တရားတင်းနဲ့1001နဲ့1001အတွက် 5 ကိုအဲကျွန်တော်လာနှိုးစော်ပေးတာအဲ့ဒီပေးမှသွားပြီးတော့ရန်မုံငွေထည့်ပေးပါပေးကိုရှာမတွေ့တဲ့သူတွေ Justice ဆိုကြပေးမှမိုးပြဲအတွက်ဆိုပြီးတော့မှလာခဲ့ပါကျွန်တော်စရင်နဲ့အင်းနဲ့ကျွန်တော်ပြန်လုပေးမယ်ကွန်ပျူတာမှတန်းလာတယ်သူတို့ရှာတောင်းပြီးတော့ကျွန်တော်လူလူကိုပြန်ပို့ပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ဒါကတော့ကျွန်တော်ရဲ့ခံစားချက်